တော့နောက်ဆုံးပေါ်လေနေအသစ်ဆန်းလေးဖြစ်ပါတယ်ကဲဒီကညလေးကဘယ်လိုတော့ကြီးအသစ်ဆန်းလေးနဲ့လာလိန်သွားမလဲဆိုတာနော်ကြည့်လိုက်အောင်ပါမင်္ဂလာပါရှင်ဟုတ်ကဲ့ပါမင်္ဂလာပါဖုန်းလေးတစ်လုံးရှိုံနဲ့လှုပ်ဆောင်နိုင်ပြီးအပူဝင်ငွေလေးရရှိမယ် online digital marketing အချိန်ပိုင်းအခွင့်အလမ်းကောင်းတစ်ခုကိုမိတ်ဆက်ပေးခြင်းလို့ပါရှင်ဒီစပေးပါဒီအလို့အသက်လူချင်းမျိုးတို့ဘက်ကနေအခကြီးငွေပေးစရာမလိုပါဘူးနော်ဟာမိုက်တယ်ကွာအလို့အကြောင်းလည်းရှင်းပြလို့ရမလားရှင်ဟာလိန်မာလိုက်တာယင်ကြီးလိုက်တာရှင်းပြပါရှင်းပြပါဒီမားတို့ကုမ္ပဏီဘက်ကနေပေးထားတဲ့ channel ring ကို subscribe လုပ်ပေးရမှာဖြစ်ပါတယ်ရှင်ဟာပါခဲ့တာမှာလို့ subscribe နဲ့ပေးရမှာပေါ့ subscribe တခါလုတ်တိုင်းလုတ်အားခအနေနဲ့မြန်မာချက်ငွေ1000ကျပ်အဖြစ်သတ်မှတ်ပေးထားပါတယ်ရှင်ဟာမိုက်တယ်မိုက်တယ်subscribe နဲ့ရတာပါခက်တယ်မလုံးတော့တောင်းခဏနေလိုက်ပြီးသွားရင်လေကဲစက်ဖတ်မယ်နော်ဒီအချိန်ပိုင်းအလုပ်ကနေတနစ်ကိုအနည်းဆုံးဝင်ငွေ1000ခွဲချက်အထိရရှိနိုင်မှာဖြစ်ပါတယ်နော်ဟာ Oh my god 1000ခွဲချက်ဆိုတာကွယ်ကဲဒေါ်လာနဲ့ညောင်းကြည့်အောင်နော်စစ်သက်ဒေါ်လာနဲ့ပြား90ဟာ5ဒေါ်လာစာဖြစ်တော့မှာပဲဟာဟာတဲဟုတ်ပါလားနိုင်ငံရေးဥပဒေနဲ့ညဉ့်ညံတဲ့အကြောင်းအရာများမပါဝင်ပါဘူးရှင်။ဟာ၊ကြိုက်သွားပြီ၊ကြိုက်သွားပြီ။ညီမတို့ဘက်ကနေ channel 3ခုကိုပို့ပေးမှာဖြစ်ပါတယ်။အဲ့ဒီ3ခု subscribe လုပ်ပေးတာနဲ့ပထမဆုံးလို့အခအဖြစ်3000ချက်ကို KPay ကနေရရှိမှာပဲဖြစ်ပါတယ်။ဟာညီမလေးရေ။အာ1000ခွဲဆိုတော့ channel တစ်ရက်ကို25 channel subscribe နေရင်1000ခွဲခွာ3 channel ပဲပို့ပေးမှာဆိုတော့ဩပတ်စံပေးမပေးစမ်းကြည့်တာပေါ့ဟုတ်တယ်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 ဟုတ်ပြီဟုတ်ပြီရပါတယ်ညီမလေးရေဒါလည်းကောင်းပါတယ်ပေါ့နော်ဒီအလုပ်ကိုလုပ်ကြိုက်မယ်ဆိုရင် Telegram account နဲ့ YouTube channel ရှိုံနဲ့လုပ်ဆောင်နိုင်ပါတယ်ရှင်အာဒါတော့တမျိုးလေးနော်အကဲဆမရှိပါဘူးကိုကြီးမလေး Telegram account ရှိတယ် YouTube channel လည်းရှိတယ်ပေါ့နော်ချပေးမယ်ချပေးမယ်နော်လူချင်းမင်းအနေနဲ့စိတ်ဝင်စားရင်ညီမ YouTube channel လေးပို့ပေးရမှာလားရှင်ကဲအဲ့လောက်ကြီးသဘောထားကောင်းတယ်ဒီကညီမလေးညလေးရပုံလေးရတော့ဒါဖြစ်ပါတယ်ခင်ဗျာเนาะညလေးရဒီအကွက်ပြီးသွားပြီဆိုရင်တော့ညလေးဘက်ကကွေးနဲ့ခင်မင်ဖို့ကြိုးစားမယ်ပြီးရင်ဝင်ငွေကောင်းတဲ့လုပ်ငန်းတွေစတိုင်းမိတ်ဆက်တော့မယ်အဲ့လုပ်ငန်းမှာရင်းနေဖို့အရင်အနေထုတ်ပေးဖို့လာပြောမယ်လေဟိုညလေးရစ်ဆက်တယ်လို့မထင်ပါနဲ့ကွယ်ညလေးနဲ့တန်ရုံစင်းနဲ့ညီသွေးပြီးမှစင်ကားတော့မှမခံစားနိုင်တော့ကျူတင်ပြီးတော့လောက်လိုက်ပါတယ်เนาะညလေး